ဒုက္ခွေချိုးပေါင်းဘွားတော့တစားတစားတော့အရင်တဲ့ဆိုင်တော့တော်တော်များများတော့နည်းလာပြီအရင်စစ်စိုးကလက်ထက်နဲ့ဆိုင်တော့အခုဖြည်းဖြည်းချင်းတော့ရော့ပါလာတယ်အခုဦးသိန်းစိန်လက်ထက်မှာလည်းဒုက္ခွေချိုးပေါင်းဘူးအနည်းငယ်တော့ရော့လာပြီဒါပေမဲ့ဒီဘက်အစိုးရတက်လာပြီတနည်းအတွင်းမှာဒုက္ခွေချိုးပေါင်းဘူးကတော့တိတိတသားနည်းသွားတယ်တော်တော်များများနည်းသွားတယ်ဒါပေမဲ့အိုးတို့ကအကျွမ်းကြံလေးတွေ ရှိနေတဲ့ခန္ဓာကြတော့တချို့တော့လေးတော့ကြံနေတာလေးတွေရှိတယ်။အများကြီးရှိနေပါတယ်။ဘာကြောင့်လဲဆိုတော့နိုင်ရေးအရာမတည်ငြိမ်လာရဲ့နောက်တစ်ခါပြောင်းနေစုံမှုမရှိဘူး။ကျင်းစရစ်ဖြစ်နေ။ငငယ်ကြီးမရမရှင်ဒီလူပင်ချိုးပေါင်းမှုဆိုတော့ရှိနေတယ်။ဟုတ်လား။ရှင်းတဲ့ရှိကုနေကဘုံမော်လို့ဝင်ခဲ့တယ်73ရင်းနေဆိုလို့ရှိနေတာ။ဒီနေ့73ရင်းနေဖြစ်နေတာ။ဘုံမော်လို့ကြဟိုဝင်နေလို့
ခွင့်ရေးဆိုတဲ့ဟာကတော်တော်အဆောင်ကြီးရေလို့ယူဆတယ်နော်သူကျောင်းနေမှာလည်းဒီလူခွင့်ရေးပတ်သက်ပြီးတော့တင်ကြားပေးနိုင်တဲ့အနေအထားရှိသေးတယ်။နောက်ပြောင်းလို့ဆိုမျိုးနဲ့ပတ်သက်ပြီးတော့လည်းဟောလာဟိုတောင်ရွတ်မဲ့အပိုင်းတွေကတောင်ယူမှုတောင်ဆံမှုနေပါရရဲ့လေကြောင့်မလို့လူမျိုးချိုးပေါင်းမှုတွေကဟဲ့ကိုရင်းမဟုတ်ဘူးညာရန်တော့မဆိုတော့ရှင်းနေတော့မယ်လို့ပြောမှာပါသမထားလေပြီးတော့ဒီ29နှစ်တိတိုင်အောင်ကျွန်တော်တို့ဒီလူခွင့်ရေးဒီကိုတိုင်ပွဲဝင်နေတဲ့ဒီနေ့ဒီအချိန်ဒီလေမြန်မာနိုင်ငံမှာလူခွင့်ရေးတွေဟာအာစိတ်တုံးနေတယ်ဘာလို့စိတ်တုံးနေရသေးလဲဆိုရင်ဒီမြန်မာနိုင်ငံမှာပြည်တွင်းစစ်တွေတိုင်းရင်းသားလက်နက်ကိုဖွဲ့စည်းနေတဲ့မြန်မာစစ်အစိုးရရဲ့စစ်တပ်ရဲ့အဲပြည်တွင်းစစ်တွေကြောင့်လူခွင့်ချိုးဖောက်မှုတွေကအများကြီးဖြစ်ပေါ်နေခဲ့ပြီးတယ်အဲအခုဆိုရင်ကျွန်တော်တို့ဟိုดูดูสุยาติยะดูดูว่าดีมอลเลยสุยาติยะตะลาบิบ่ดูโหนี้หมู่ยောက်ลาบิสุยาอนิเนี่ยติดพอลาบิไอ้รุ่นตอนนี้เนี่ยจรุ2015ปีนี้จั่งกันเยสุยาอาเด็ดๆก็อาลูกคุยเฉินนี้จรุสิตันกอกมุเฉินนี้เนี่ยอะกู2016ปีนี้ลูกคุยสิตันกอกมุเฉินนี้มา2016ปีนี้ก็ปู่ล้วดูว้าล่ะอะกูสุยาละแท้มาတော့စတဲ့လာကလေးကအခြေခံလူ့ခွင့်ရများကိုအာမခံတဲ့ဒီမိုကရေစီနိုင်ငံတော်တည်ထူထောင်ရန်ဆိုတဲ့လမ်းစဉ်နဲ့အညီပေါ့နော်လူ့ခွင့်ရချိုးဖောက်မှုတွေကိုဖြေလျှော့နေတယ်ဖြေလျှော့နေတာတွေဖြေရှင်းနေရတယ်ဟာဘာလို့ဆောင်လဲဆိုအခုသူတို့လွှတ်တော်မှာတော့လုပ်နေတယ်တော်တော်ကြီးကောင်းပါတယ်နော်ပြည်သူများကာကွယ်ဆောက်ရှောက်ရေးဥပဒေတွေဘာလို့ထုတ်နေတယ်အဲဒီဥပဒေတွေကိုတည်ချက်ပြီးပြင်ထွက်လာပြီဆိုရင်တော့ဒါလူ့ခွင့်ရချိုးဖောက်မှုကအရင်နဲ့အများကြီးကိုညှော့နေသွားလိမ့်မယ်တင်တယ်